ော့မင်္ဂလာပါအပိုင်ဟီချန်နယ်နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီအပိုင်မှာဗီဒီယိုမလုပ်ဖြစ်တာလည်းကြာပြီပေါ့နော်ဒီစပီရတော့ကြာပါလိမ့်အဲအကြောင်းရတော့ပြီးပြန်နေပြီပါတော့ကျွန်တော်ဒီနေ့ကျွန်တော်စီပို့ထားတဲ့ပုံတွေတဲကတော့ကျွန်တော်တကယ်ချင်းကြောက်ဖြစ်တယ်အဲဒီရပုံကိုဆက်ပြတော့ပါမယ်ကျွန်တော်တို့ဒီဗီဒီယိုလေးကိုအကြည့်လေးကြောင်းပါThank you.
Nobody else.
There's no
လောက်ပါပဲဒီဒီဒီမိတားတဲ့ချိန်ပေါ့ဒီလိုအရည်ဟောဒီလိုလေးကပုံစံတော့အလွယ်စရိတ်ရှိပါတယ်အော်ဒီဗီဒီယိုကိုလိုက်ကြည့်လို့တစ်ပါလေကျွန်တော်ရောချတယ်လည်းလိုက်ရှိနေပါတယ်ကျွန်တော်ရောဟာချင်ပြီးကျန်စံပုံမှန်မှကြည့်လို့ရပါတယ်နော်ဒီစုတမိုင်းဒီမှာကြည့်ကြအောင်နော်